အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့မှာတော့ Excel ကိုအသုံးပြုတဲ့လူတွေအတွက်ကျွန်တော်မဖြစ်မနေသိထားတဲ့ shortcut တွေကshortcut အချို့ကိုပြောပြပေးသွားမှာဖြစ်ပါတယ်เนาะကျွန်တော်တို့မဖြစ်မနေသိထားတဲ့ shortcut တွေက shortcut အချို့ကိုပြောပြပေးသွားမှာဖြစ်ပါတယ် shortcut အားလုံးတော့ပါဝင်မှာမဟုတ်ပါဘူးကျွန်တော်တို့ shortcut တွေကိုသိထားခြင်းအပြင်ဘာအကျိုးကျေးဇူးရှိလဲဆိုတဲ့အခါကျတော့ကျွန်တော်တို့အလုပ်လုပ်ရမှာပို့ပြီးတော့မြန်မြန်ဆန်ဆန်ပြီးမြောက်ဟုတ်ပြီကျွန်တော်ဒီ data လေးကိုဒီ table လေးကိုအသုံးပြုပြီးတော့လုပ်ပြမှာဖြစ်ပါတယ်နံပါတ်1ကကျွန်တော်တို့ဘာလဲဆိုတော့ control ရဲ့ shift ရဲ့ a ရဲ့ဖြစ်ပါတယ် control ရဲ့ shift ရဲ့ a ရဲ့ဘာလဲဆိုတော့ကျွန်တော်တို့ filter button ကိုခေါ်ယူတာဖြစ်ပါတယ် control ရဲ့ shift ရဲ့ a ရဲ့နှိပ်လိုက်ပြီဒါဆိုလို့ရှိရင်ဒီမှာ filter button လေးပေါ်လာပြီကဲဒီမှာကျွန်တော်တို့ကနေပြီးတော့ number 2ရဲ့ data ကိုကြည့်ချင်တယ် number 2ကို select မှတ်လိုက်မယ် okay နှိပ်လိုက်မယ် number 2ရဲ့ unique data သူ့ရဲ့ role မှာရှိတဲ့ data တွေကိုကျွန်တော်တို့ကြည့်လို့ရမှာဖြစ်ပါတယ်နော် control z ပြန်နှိပ်ထားလိုက်မယ်အကယ်ကျွန်တော်တို့ကဒီ filter button ကိုမလို့ရှင်ဘူးဖျောက်ရှင်တယ်ဆိုလဲ control ရဲ့ shift ရဲ့ a ရဲ့နှိပ်လို့ရပါတယ်ဟုတ်ပါပြီနောက်တစ်ခုPR shortcut ကဘာလဲဆိုတော့ control ရဲ့ D ရဲ့ဖြစ်ပါတယ် control ရဲ့ D ရဲ့က copy the above data အပေါ်က data ကိုအောက်ကိုကူးတာဖြစ်ပါတယ်ဒီအပေါ်က80ကို copy ကူးရှင်လဲဆိုရင် control ရဲ့ D ရဲ့နှိပ်လိုက်ပါဒါဆိုလို့ရှိရင်ဒီမှာအပေါ်က data ကူးသွားပြီဖြစ်ပါတယ်ကဲနောက်တစ်ခု number 3 shortcut ကဘာလဲဆိုတော့ညာလက်ဝဲဘက်မှာရှိတဲ့ data ကိုညာဘက်ကိုကူးယူတာဖြစ်ပါတယ် control plus r ပေါ့နော်နှိပ်လိုက် control plus r ကိုနှိပ်လိုက်လို့ရှိရင်ဒီဘက်က80ဟာဒီဘက်မှာပေါ်သွားမှာဖြစ်ပါတယ်ကျွန်တော် control plus r မနှိပ်တော့ဘူးကိုယ့်အကိုလုပ်ကြည့်ပါဘာဖြစ်လို့လဲဆိုတော့ကျွန်တော်ရဲ့ဒီ recording လုပ်နေတဲ့ဒီ shortcut key က control ရဲ့ r ရဲ့ဖြစ်နေလို့ပါဟုတ်ပြီ number 4 shortcut ကပါလဲဆိုတော့ order ရဲ့ down arrow ရဲ့ဖြစ်ပါတယ် order ရဲ့ down arrow ရဲ့ကိုကျွန်တော်တို့နှိပ်ပြီဆိုလို့ရှိရင်ကျွန်တော်တို့က copy unit data လို့အဓိပ္ပာယ်ရပါတယ်နော်ဟုတ်ပြီအဲဒီမှာ student report or June ဆိုပြီးတော့ကျွန်တော်တို့ copy ကူးလိုက်လို့ရတယ် control z နှိပ်မယ်ကဲကျွန်တော် order ရဲ့ down arrow ရဲ့ပြန်နှိပ်မယ်ပြန်နှိပ်တယ်ဒီမှာ name နဲ့အမှာကျွန်တော်တို့က unit data ကို copy ကူးလိုက်တယ်ကိုဆိုဒီမှာကို copy ကူးလိုက်တယ် control z ပြန်ပြပါမယ်ကျွန်တော်တို့ဗာနှိပ်တာလဲ order ရဲ့ down arrow ရဲ့နှိပ်တယ်ဒါဆိုလို့ရှိရင်သူ့အောက်မှာရှိတဲ့ unit data တွေကိုကျွန်တော်တို့က copy ကူးလိုက်တာဖြစ်တယ်စုကို copy ကူးရှင်စုမှာစုကိုရှိန်သွားတာကိုတွေ့ရပါလိမ့်မယ် control ရဲ့ z ရဲ့နှိပ်မယ်ကဲနောက်တစ်ခုမြန်မြန်လေးသွားမယ်နောက်တစ်ခုကဘာလဲဆိုတဲ့အခါကျတော့ဒီ table တစ်ခုလုံးကိုမှတ်တာပေါ့တနည်းအားဖြင့် entire data ကိုမှတ်တာဘယ်လိုမှတ်လဲဆိုတော့ကျွန်တော်အရင်ကတော့ပြောဦးပါတယ်အခုကတော့တစုတစည်းလေးပြောသလိုဖြစ်သွားတာပေါ့နော်ဘာလဲဆိုတော့ကျွန်တော်တို့ control ရဲ့ shift ရဲ့ right arrow ရဲ့ဒါဆိုလို့ရှိရင် control ရဲ့ shift ရဲ့ right arrow ရဲ့နှိပ်လို့ရှိရင်ဒီ table ထဲမှာရှိတဲ့ data ညာဘက်ရှမ်းမှာသူ့အတိုင်းဒါ range ကိုအကုန်မှတ်သွားတယ် down arrow ကို control ရဲ့ shift ရဲ့ပြီးပြီးတော့ကျွန်တော် down arrow နှိပ်လိုက်ရင်ဒီ table တစ်ခုစာ auto select မှတ်ပေးသွားတယ်ဒါ table မှာ data ဘယ်လောက်ရှိပေါ့ okay ဒါကတော့ကျွန်တော်တို့ကနေပြီးတော့ entire data ကို select မှတ်တာဖြစ်တယ်နောက်တစ်ခု number 6 shortcut ကဘာလဲဆိုတော့ control ရဲ့ 0 ရဲ့ဖြစ်ပါတယ်ကျွန်တော် control ရဲ့ 0 ရဲ့နှိပ်လိုက်မယ် control ရဲ့ 0 ရဲ့ကဘာလုပ်တာလဲဆိုတော့ hide the column ကို hide လုပ်ပေးတာဖြစ်ပါတယ် control ရဲ့ z ရဲ့ပြန်နှိပ်လိုက်မယ်ဟုတ်ပြီနော်ဒါဆိုလို့ရှိရင် column ကို hide လုပ်တာတော့ control ရဲ့ 0 ရဲ့ row ကို hide ရှင်ဘယ်လို hide ရမှာလဲ control ရဲ့ 9 ရဲ့နှိပ်လိုက်ပါနော်ဒီမှာ2ဆိုတဲ့ row ကို hide လုပ်ရှင်တယ် control ရဲ့ 9 ရဲ့နှိပ်လိုက်မယ် hide ဖြစ်သွားပါပြီ okay number 8 shortcut ကိုပြောမယ် number 8 shortcut ကကြတော့ကျွန်တော်တို့ဘာပြောတာလဲဆိုတော့ control plus minus ဖြစ်ပါတယ် control plus minus ကကြတော့ cell ကို delete လုပ်တာဖြစ်ပါတယ်နော် control plus minus ကိုနှိပ်ရပါမယ်ဒါဆိုလို့ရှိရင်ဒီမှာ delete ဆိုတဲ့ဟာကြာလာတယ်အဲ့ဒီထဲမှာကျွန်တော်တို့ကဘယ်ဟာကို delete လုပ်ရှင်တာလဲ entire
row ကိုလှုပ်ရှင်တာလား entire column ကိုလှုပ်ရှင်တာလားဒါလှုပ်လို့ရပါတယ် shift cell left လားဒါတွေရွှေ့လို့ရပါတယ် okay ကျွန်တော် cancel လုပ်လိုက်တော့မယ်ကဲနောက်တစ်ခု delete လုပ်နည်းပြီးသွားပြီ insert လုပ်နည်း insert ကကြတော့ကျွန်တော်တို့အကိ column ထည့်ရှင်နေဆိုလို့ရှိရင်ကျွန်တော်တို့က shortcut သုံးလို့ရတယ် control ရဲ့ sona minus က delete insert ဆိုရင် control ရဲ့ equation ရဲ့ control ရဲ့ညီမျှရှင်းရဲ့နှိပ်လိုက်မယ် control ရဲ့ညီမျှရှင်းရဲ့ကိုနှိပ်လိုက်လို့ရှိရင်ကျွန်တော်တို့ကဘာဖြစ်မှာလဲဆိုလို့ရှိရင်သူကနေပြီးတော့ insert table insert เนาะ table ထည့်ဖို့အတွက်ကျွန်တော်တို့ box ကြာလာမှာဖြစ်ပါတယ်เนาะအဲ့ဒါမှာကျွန်တော်တို့ကနေပြီးတော့equation ဆိုတာမှာဒီ equation ဆိုတာမှာကျွန်တော်တို့ကဒီအပေါ်တက်ကအပေါင်းကိုပြောတာရိုး equation ကိုပြောတာမဟုတ်ဘူးเนาะအဲ့လိုဆိုတဲ့အခါကျတော့ကျွန်တော်တို့ control ရဲ့ shift ရဲ့နှိပ်လိုက်မယ် control ရဲ့ shift ရဲ့ equation ရဲ့နှိပ်ရမယ် okay control ရဲ့ shift ရဲ့ equation ရဲ့ကိုနှိပ်တဲ့အခါမှာကျွန်တော်တို့ insert ဆိုတဲ့ box ကြာလာတယ်အဲ့ဒါမှာဆိုလို့ရှိရင်လည်း row တိုးမှာလား column တိုးမှာလားစသဖြင့်မေးမယ်ဒါတွေကတော့သိပြီးသားပါเนาะကိုတိုးရှင်တဲ့ဟာကိုရွေးမယ်ပြီးရင် okay ပေးလိုက်ဟုတ်ပြီဒါဆိုလို့ရှိရင် number 6ကကျွန်တော်တို့ set ကွက်တိုးတာ control နဲ့เนาะ control နဲ့ကျွန်တော်တို့အပေါင်းနဲ့နှိပ်ရတယ်တနည်းအားဖြင့် control ရဲ့ shift ရဲ့ equation ရဲ့နှိပ်ရတယ်နောက်တစ်ခုပြောပါမယ် number 10ဒါကတော့လူတိုင်းသိပါတယ်သိရင်လည်းမှတ်ထားလိုက်ပေါ့ဘာလဲဆိုတော့ F7 key ပါ F7 ကကျွန်တော်တို့ shortcut key ဘာလုပ်တာလဲဆိုတော့ spell and grammar checking ဖြစ်ပါတယ်စာလုံးပေါင်းနဲ့တရားစစ်ဆေးတာဖြစ်ပါတယ် Microsoft Word Excel သုံးလို့ရပါတယ်နော်အဲ့ဆိုကျွန်တော်တို့ F7 ကိုနှိပ်လိုက်တာနဲ့ဒီမှာ spelling ဆိုတဲ့ဒီ spelling စစ်တဲ့အားကြာလာမှာဖြစ်ပါတယ် okay ဟုတ်ပြီ number 11ကကြတော့ကျွန်တော်တို့ကဘာလဲဆိုတော့ control plus page up control plus page up control plus page down ဖြစ်ပါတယ်ကို switch လုပ်တာဖြစ်ပါတယ်ကျွန်တော်တို့ဒီမှာရိုးရိုး page up page down ကကြတော့အပေါ်ကိုတက်မယ်အောက်ကိုဆင်းမယ် page down ဆိုရင် page up ဆိုအပေါ်တက်မယ်ကျွန်တော်နောက်တစ်ခါ sheet တစ်ခုတိုးလိုက်မယ် sheet တစ်ခုတိုးလိုက်ပြီးတော့ control ရဲ့ page up ရဲ့နှိပ်လိုက်မယ်ဒါဆိုရင် sheet 1ကိုရောက်သွားမယ် control ရဲ့ page down ရဲ့နှိပ် sheet 2ရောက်သွားမယ်အကယ်၍ sheet 3ရှိတယ်ဆိုရင်control ရဲ့ page down နှိပ်မယ် sheet 3ထပ်ရောက်ပါဒါမျိုးပေါ့နော်ဟုတ်ပြီနော်ရိုးရိုး page up ကကြတော့စာမျက်နှာတစ်မျက်နှာစာကျွန်တော်တို့အပေါ်တက်မယ်အောက်ဆင်းမယ်အပေါ်တက်မယ်အောက်ဆင်းမယ်အဲ့ဒါကိုမှ control နဲ့ကျွန်တော်တို့တွဲနှိပ်တဲ့အခါမှာဘာဖြစ်သွားလဲဆိုတော့ shift ကို swift လုပ်ပေးသွားတယ် sorry shift ကို swift လုပ်ပေးသွားတယ်နောက်တစ်ခုကဘာလဲဆိုတော့ကျွန်တော်တို့ control နဲ့ tab key နဲ့ဖြစ်တဲ့ tab ဆိုတဲ့ tab key ကိုတွဲသုံး control ရဲ့ tab key ရဲ့အကြတော့ဘာလုပ်တာလဲဆိုတော့ကျွန်တော်တို့မှာဒီ Excel window ကတစ်ခုထက်ပိုပြီးတော့ဖွင့်ထားတဲ့အခါမှာ window တစ်ခုကနေတစ်ခု switch လုပ်ချင်တဲ့အခါမှာသုံးတာဖြစ်တယ်အခုလောလောဆယ်ကျွန်တော်တို့ကဒီမှာ webbook ကတစ်ခုတည်း window ကတစ်ခုတည်းနောက်ထပ် window တစ်ခုဖွင့်လိုက်မယ်ကျွန်တော် open နဲ့ကျွန်တော်နောက်တစ်ခုဖွင့်လိုက်မယ်ဒါဆိုရင်ကျွန်တော်တို့မှာနှစ်ခုပြတ်သွားပြီဒီမှာနော် if data entry ဒီလိုနှစ်ခုဖြစ်သွားပြီဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်ဒီဘက်ကနေဟိုဘက်ကိုသွား switch လုပ်ရှင်တယ် mouse မကိုင်ဘူး control ရဲ့ tab ရဲ့နှိပ်လိုက်ရောက်သွားပြီ data entry ဆိုတဲ့ဒီ Excel webbook ကိုရောက်သွားပြီnow next window ကို auto ရောက်သွားတယ် okay Excel window ကို auto ရောက်သွားတယ်ဟုတ်ပြီကျွန်တော်အခု data entry ဆိုတဲ့ sheet ကနေဒီ Excel new window sheet ကနေဟို previous ကျွန်တော်တို့ if function ဆိုတဲ့ Excel window ကိုသွားရှင်တယ် control ရဲ့ tab control tab ဒါ control ရဲ့ tab ရဲ့အသုံးပြုပုံဖြစ်ပါတယ်နောက်ပြီးလို့ရှိရင်နောက်တစ်ခုကကြတော့ control ရဲ့ T ရဲ့သူကတော့တည်ပြီးသားပဲ create table ပြုလုပ်ဖို့အတွက်သုံးတယ်ဒီမှာဆိုလို့ရှိရင် create table ဆိုတဲ့ box ကြာတယ် okay create table ဆိုတဲ့ box ကျွန်တော်တို့ကြာလာပြီဒီမှာကို table လုပ်ရှင်တဲ့ data ကို select မှတ်မယ် my table has header ဆိုတာကိုရေးမယ်ဒါတွေကတည်ပြီးသားတွေ okay လို့ပေးလိုက်ဒီမှာဆိုရင် format table တစ်ခုရသွားပြီဒါမျိုးလေးပေါ့နော်ကဲကျွန်တော်တို့ပြီးနောက်တစ်ခုသွားမယ်နောက်တစ်ခုကကြတော့ဗာလဲဆိုတော့ shortcut ကနည်းနည်းရှည်တယ်ဒီကောင်ကကြတော့
ဘာလဲဆိုတဲ့ကတော့ page special ကိုသွားတာဖြစ်တယ်လက်ချောင်းတွေအများကြီးသုံးရလိမ့်မယ် order ရဲ့ e ရဲ့ s ရဲ့ v ရဲ့ order ရဲ့ e ရဲ့ s ရဲ့ v ရဲ့တပြိုင်တည်းနှိမ်မှာရလိမ့်မယ်เนาะ sorry order ရဲ့ e ရဲ့ s ရဲ့ v ရဲ့เนาะ order ရဲ့ e ရဲ့ s ရဲ့ v ရဲ့เนาะနှိပ်ဖို့တော့မလွယ်ဘူး order ရဲ့ s ရဲ့ v ရဲ့ကိုကျွန်တော်တို့နှိပ်တာဖြစ်တယ် order ရဲ့ s ရဲ့ order ရဲ့ sorry e ရဲ့ s ရဲ့ v ရဲ့အဲ့လိုဆိုလို့ရှိရင် page special ကိုရောက်သွားမှာဖြစ်ပါတယ်เนาะလက်ချောင်းကတော့အများကြီးသုံးရတယ်ဒီ page special နဲ့ပတ်သက်လို့ကတော့သင်ပြီးသားပါเนาะမသိတဲ့လူတွေကတော့ page special ကိုလေ့လာကြည့်ဟုတ်ပြီပြီးလို့ရှိရင်နံပါတ်15အနေနဲ့ကျွန်တော်တို့ကပါလဲဆိုတော့ auto sum ပေါ့เนาะ auto sum ပေါ့ auto sum ကကြတော့ order key ရဲ့ကျွန်တော်တို့ equation ရဲ့နှိပ်တယ် order key ရဲ့ equation ရဲ့နှိပ်လိုက်လို့ရှိရင် auto sum တစ်ခါလေးဖြစ်သွားတယ်ပြန်ပြမယ် order key ရဲ့ကျွန်တော်တို့ပါလဲဆိုတော့ equation ရဲ့နှိပ်လိုက်မယ်ဒါဆိုလို့ရှိရင် auto sum ဖြစ်သွားတယ်နံပါတ်15เนาะနောက်နံပါတ်16ကကြတော့ဗာလဲဆိုတဲ့အခါကျတော့ comment ထည့်တာ comment ထည့်ရှင်ဗာနှိပ်ရလဲဆိုတော့ shift ရဲ့ F2 ရဲ့နှိပ်ရပါတယ် shift ရဲ့ F2 ရဲ့နှိပ်ရတယ် sorry shift ရဲ့ F2 ရဲ့နှိပ်တဲ့အခါမှာကျွန်တော်တို့ comment box လေးကြာလာတယ်เนาะ shift ရဲ့ F2 ရဲ့နှိပ်တဲ့အခါမှာ comment box ဒါဆိုလို့ရှိရင်ကျွန်တော်တို့ comment ရေးလိုက်တာဖြစ်ပါတယ် okay ဒါဆိုလို့ရှိရင်ကျွန်တော် shortcut 16ခုပြောခဲ့တာဖြစ်ပါတယ်အားလုံးပဲနားလည်လိမ့်မယ်ဖြစ်ပါတယ်ကျေးဇူးတင်ပါတယ်